toneli version ဒီနေ့ဖပြမဲ့ဆောင်းကတော့အင်ဂျီဆာချန်ခေါ်မဟာဒေဝီဆတုဆန်နီကိုရင်ရည်သထားပြီးတော့ဆရာနိုင်ဦးကဘာသာပြန်ဆိုထားတယ် Twilight over Burma My life as a champ princess တကယ်တခါကမဟာဒေဝီဆတုဆန်နီဆိုတဲ့ဆောင်းရည်းအခန်း၁၉ဖြစ်ပါတယ် Twilight over Burma အခန်း၁၉ ဆိုင်ပြောက်သွားသည်မှာရခုနှစ်နေ့များရှိလာပြီဖြစ်တော့လေသူနှစ်ပတ်သက်သောခိုင်လုံးသည့်သတင်းစကားအစနဟူ၍စိုးစိများမကြာသူတို့နှစ်ပြန်လာမည်ကိုသူဆန်ဤအနေနှင့်ထီထီခိုက်ခိုက်ယုံကြည်နေပါတော့လေလုံးခဲ့တော်လေးနှစ်ခန့်ကဆိုင်းနှင့်ပြောခဲ့သောစကားများသူမှကောင်းနေရောက်လာသည်တောင်ကြီးတွင်အစည်းအဝေးတက်ပြီးပြန်လာသည့်နေမှာပဲလေးသားဆောင်တွင်သူတို့နှစ်ယောက်ပြောခဲ့ကြသည်ကိုကိုဆန်ဤကလေးတစ်ခုပေးစမ်းပါဗမများလဲဆိုင် ဆန်းစိန်တော်စီးစားလေးပြေအဝေရင်ဆိုင်းရင်တွင်သူမတဝေလိုက်သည်ဆိုင်းနဲ့ခွဲနေရတာနှစ်ပတ်တောင်ရှိသွားပြီဘလို့ကလေးဖြစ်ဖြစ်ကျမပြေးနိုင်ပါတယ်သူမကိုတင်းတင်းကြပ်ကြပ်တိုင်းဖက်ထားတော့လေဆိုင်းရဲ့အတန်ကပေါ်ပါခြင်းမရှိမွန်းကျက်လေးပင်နေသည်ဆန်နီကိုပြောတဲ့စကားကိုသေချာနားထောင်ပါရှမ်းပြည်နယ်ဗမာပြည်မရဲ့နိုင်ငံရေးပြဿနာကတစ်ပြေးပြေးတင်းမာလာနေတယ်အကယ်၍ခကြီးသွားရကကိုပြံမရောက်ခဲ့ရင်ဒါမှမဟုတ် တခုခုဖြစ်ခဲ့ရင်ကလေးတွေကိုခေါ်ပြီးအော်စထရီးယားကိုပြန်ပါကော်မရှင်ရင်းသုဆန်တွေဒီနေရာမလုံခြုံစိုင်းစကားကြောင့်တခဏသူမဆောင်ရတော့သည်အဲ့လိုဖြစ်ခဲ့မဲ့ဆိုရင်တော့အရင်ဆုံးစိုင်းကိုလိုက်ရှာပါဘယ်မဟုတ်သေးဘူးသုဆန်နေကိုပြောတာနားထောင်ပါအော်စထရီးယားကိုပြန်ပါအဲ့ဒီမှာကိုယ့်ကိုစောင့်ပါမင်းတို့မိသားစုကြီးကိုကိုလုံးဝပြန်မလာနိုင်တော့အောင်ဆိုရင်မင်းနဲ့ကလေးတွေကိုဒီဆိုင်းမဲ့လူတွေအကိုရှာတဲ့ပါ ဆိ Hoy, i, ုင်ကိုသူမမေါ်ဟိုင်းနှွမ်းလျာဇွားတစ်ချက်နှမ်းလိုက်ဒီဘာကြောင့်ဒီလိုတွေတွေးနေရတာလဲကျမတို့ဆိတ်မပူပါနဲ့ဆိုင်းဆိုင်းပြောသလိုလေဘရော့မအဖြစ်မခံနိုင်ဘူးလေကိုလေအဲ့လိုပဲမျောနေပါတယ်ဒါပေမဲ့ဖြစ်ခဲ့သည်ရှိတော်ဆိုတဲ့အတွေ့နဲ့မင်းစီကဂရိတောင်းနေတာပါဆိုင်းဖြစ်ခြင်းเนี่ยအချိန်ဖြစ်ရပါစေမေ လေသားဆောင်တွင်လွင်ပြောက်သွားခဲ့ပါတော့လဲ။ဤစကားများကသူဆန်ဤအတွက်နာနေဆက်ဆက်ကြားနေရသည်လို့ထင်မိရာယခုဆိုင်ဖြစ်ခြင်းတို့သူမအကောင့်ထေပေါ်ရပြီတော်မြီ။ဆိုင်းဆန္ဒအတိုင်းပြီတော်ပြန်မှုဆုံးဖြတ်ပြီးကမှာမျော်လင့်စရာကိစ္စတစ်ခုရှိလာပြန်ပါသည်။ဘုန်းနေဝင်အစိုးရကလွန်ငင်းချမ်းသာ권ပေးမည်ဟုသတင်းထုတ်ပြန်လာရာအခြားနိုင်ငံ၏အကြီးအကဲမိသားစုများဤသူသူမလည်းလေဒဇန်းဆန်နှင့်မျော်လင့်နေမိသည် တိုးမိမယ်ပိုနေဝင်းကရုံရင်ချမ်းကျုပ်သောကြာခွက်တစ်ခုကိုလွှေ့လိုက်ပြန်သည်။ရန်စဝဲအကျဉ်းသားများကိုသာလွတ်ပေးခြင်းဖြင့်ထောင်းရှင်းလိုက်ပြီးတခါကဆက်အာနာပိုင်များနှင့်လက်ကုတ်လက်ဝါးရိုက်ထားသောတိမြင်ဖဆာပလကောင်းဆောင်များနှင့်အတူတက်ကတို့ချောင်းသားများနှင့်တိုင်းရင်သားကောင်းဆောင်တို့ကိုအဆုတ်လိုက်ပြုံလိုက်ဖန်စီလိုက်လေသည်။ထိုနေ့တ ሙ ပိုနေဝင်း၏နီးဆက်သောအတိုင်းဝါဤတရင်စကားရ နာသိဉ္ဇင်းဒုရီယာမြောင်နှစ်ပတ်လည်နေ့ဖြစ်အကြံသားများများထက်မှန်လှုပ်ပေးလိတ်အောင်မြူဟုဆိုထားရာစာညာပါလီမလားမြော်တလင်းလင်းနဲ့သူဆန်ဤဆောင်ရပြန်မတော်လဲတစ်ဖက်ကပြီတော့ပြန်မှုအစည်းအဝေးများစီစဉ်နေရပါ၏တဆက်ထဲမှာပဲစစ်အစိုးရလက်ထဲတွင်ဆိုင်းကြောင်စုံသောကိစ္စကိုတရားဝင်ထုတ်ဖော်နိုင်မှုနှင့်နိုင်ငံတကာအတိုင်းဝိုင်းကတည်စီမှုအဆက်မပြတ်စူးစ ानि ရာတန်ယုံတုံယုံဤတူတူဝတ်ဝတ်ဆောင်ရပေးမှုကြောင့် တန်တမန်လမ်比比းကြောင်三三းမှတစ်ဆင့不不်ကုလသမဂ္ဂထွေရွေတင်းရွမှုဥပဒေထံသို့၎င်းအပြည်ပြည်ဆိုင်ရာချက်ချင်းဤအဖွဲ့သို့၎င်းကရာချီမှအော်စထရီးယားသံမက်ကြီးထံသို့၎င်းအကြောင်းကြားနိုင်ခဲ့ပါ၏။ຕົວຢ່າງတွင်ဆက်ချာဆိုင်ကိုပြန်ပြေးဆွဲသလိုဖမ်းဆီးထားသည့်နည်းပသက်ပြီးဆုံးဆန်း၍ဖြေရှင်းချက်ပေးပါရန်အပြည်ပြည်ဆိုင်ရာချက်ချင်းဤအဖွဲ့ကဘိုးနေဝင်းထံပေးပို့ခဲ့ပါတော့လဲမြန်မာကိုယ်စားလှယ်အဖွဲ့ကထိုစာကိုလက်ခံမှုညင်ဆင်ခဲ့သည် ဆက်ဂျာဆိုင်ကိုဖန်းစီထားဒီမှတေချာကြောင်အထွေထွေအတွင်းမှုအူတန်ကအကြောင်းပြန်ခဲ့တယ်လို့ဆက်ဂျာဆိုင်နဲ့မိသားစုကိုအော်စတြီးယားသို့ပြန်ခွင့်ပြုဖို့အော်စတြီးယားနိုင်ငံနိုင်ငံသားရေးဝင်ကြီးကမြန်မာနိုင်ငံသားရေးဝင်ကြီးထံဆာရေးပေးပို့ခဲ့ပါတော့လေအကြောင်းမထူသူဖြင့်ပိုနေဝင်းနဲ့ကိုရင်းတွေ့ဖို့သူမအစည်းအဝေးရပြန်သည်သို့တော့အဆိုပါအစည်းအဝေးကိုအကောင့်ထဲမဖော်မီတည်းရဲ့အလိုတန်တမန်အနေနဲ့သူဆန်နီတို့လျှို့လျို့ဝှက်ဝှက်တွေ့ဆုံကြရမထိတ်တာမလန့်တာအဖြစ်အပျက်တစ်ခုကိုကြားရပြန်မ၌ ตีแกเรญ่าบาร์រីဖြစ်ခဲ့လေဆိုတော့မားတီဟူချားပြည့်ယူလာမချားမိပါဘာဖြစ်လို့လဲဘိုးနေဝင်းပဲဘာဖြစ်တာလဲမင်းည7วันလောက်มาเอี้ยไลฮอเทลมาปาร์ตี้ปွဲจึมป่านနေจาระตีวันก็เลยเผอเปลี่ยนနေจาပြီးတော့ฉู่ก็กะနေจาระจนแล้วตะเนียมาถ่ายပြီးเย็ดตองနေเลยไอ้นี่เฉิ่มมาเว้ยยุติยะบိုးเนวินเนี่ยศิตตาฤดูค้ํามาเรวนลาပြီးตองแจงจาระล่ะเว้ยพี่เหรอบาร์รีဖြစ်กုံเลยบိုးเนวินကြီးหายายันดอกกันนี่ปုံยา ตุ้ญเญนาจีကညီရဲနေလိုက်တာမဟာဒီဝီရဲ့လုံချီလိုပဲလက်ထဲမှာလဲခောက်ရိုက်တန်းကြီးခြိုင်တာပြင်းပြင်းထန်ထန်ရែកွဲပြီးပြဿနာကလည်းမမလိုအော်ဟစ်နေတယ်ကြည့်တော့ကောစင်မောကဒရန်ဆက်တွေနဲ့တူရိယာပစ္စည်းတွေကိုရိုက်ချိုးပြီးတော့ဒရန်တင်းနေတဲ့လူဘက်ကိုလှည့်လိုက်တဲ့ကာကျွန်တော်တို့တန်ရုံကတန်မှုဟာပြေးသွားပြီးတားဖို့ကြိုးစားတယ်တားလို့ရလို့လားတားဖို့နေနေသာသာဘုံနေဝင်းရသူ့ကိုပါခောက်တိရိုက်တန်းနဲ့တမလိုက်တာတကူလုံးဆုပ်ပြတ်သက်သွားလို့အချက်80လောက်ချုပ်လိုက်ရတယ် စကားဆုံးသည့်အခါခိတ္တတိတ်ဆိတ်သွားပြီးဒုတိယတန်တမန်ကခေါင်းတငင်ငင်နဲ့မှတ်ချက်ပေးသည်။ဒါပဲလေ။သူဟာတရားလက်လွတ်ထင်အားဆိုင်နိုင်တဲ့အကြောင်းပြလိုက်တာပဲ။အင်း၌သူဆန်ဤအဖို့လဲစဉ်းစားရချေပြီ။ဆိုင်းထရင်ကိုအချာနီလက်မြှာရှာဖွေဖို့စူးစမ်းပြီးဤမြယူသွတ်မှိုင်မဲသူနှင့်တွေ့ဆုံဖို့ရှောင်ကျင်ခြင်းသည်သာမင်္ဂလာတစ်ပါးဖြစ်ကြောင်းသုံးပြလိုက်ရပါ၏။ထို့နောက်တစ်ခုနှင့်တစ်ခုဥယျောရီဖြစ်နေသောတည်နှပ်ပုံရောက်လာသည်။ တန့်ကြမန်တယောက်ကသူမကိုအေးတိအကြီးတွေ့ခြင်းကြောင့်ကြောင်ချလာရ။ထောက်လိုက်ရင်းချစ်ကားကိုလှည့်ပတ်ဖို့အတွက် driver ဦးတန်လာနဲ့သူမတို့မိစေတူအိမ်သူအသားမောင်းလာပြီးအိမ်ထဲသူသူမဝင်ရသည်။တခါအိမ်နောက်ပေါက်မှထွက်ပြီးနောက်ဖေးလမ်းကြားတွင်အတင်းဆောင်နေသောမော်တော်ကားတစ်စီးဖြင့်ချင်းဆူထားသောနေရာသို့လာရသည်။သူမကိုတန့်ကြမန်ကစားအိတ်နှိုက်ကိုလက်မှရမ်းပြရင်းနှုတ်ဆက်သည်။ဒီမှာမားဒီဝီထွတ်အေးကြီးရဲ့ဆားနဆောင်ရောက်ထားတယ်။ တစားမှာကရာချီအော်စထရီးယားတံမှတ်မှဖြစ်ပြီးအခြားတစားကပရိုဖက်ဆာဟော့က်တံမှတ်မှဖြစ်ချောင်းစာပေါ်မှာလက်ရေးများကိုကြည့်အောင်ဖြစ်သူမတည်လိုက်သည်သူအခုရန်ကုန်ရောက်နေလားဟုတ်တယ်ဘုန်နေဝင်းရဲ့အထူးဧည့်သည်တော်အနေနဲ့ရောက်နေတယ်ချက်ချင်းပဲပရိုဖက်ဆာကြီးစာကိုဖောက်လိုက်ပြီးစာကိုဖတ်လိုက်သည်ချစ်ခင်ရတဲ့အင်ဂျီဆရာရန်ကုန်ရောက်နေတယ်လူချင်းမတွေ့နိုင်ပေမဲ့မင်းတို့မိသားစုအတွက်ဆရာစိတ်ပူနေတယ်အချိန်ဆွဲမနေပြန်အော်စထရီးယားကိုအမြန်ပြန်လာလိုက်မယ်လို့ညွှန်လင်းတယ် ဆက်ကြဆိုင်ကလည်းမင်းနဲ့ကလေးနှယောက်ကိုအော်စတြေးလျမှာပဲပြည်နေစီချင်းလေးမယ်ဆက်ကြဆိုင်ကိုဆရာတွေ့ဖို့ဆိုတာမဖြစ်နိုင်သေးဘူးဒါပေမဲ့သူနဲ့ပတ်သက်ပြီးတရင်ကတော့ကောင်းပါတယ်ဆက်ကြဆိုင်ဟာဆိတ်ရောကိုပါကြမ်းကြမ်းမှမရှိပြီးဆေးကိုဝန်နဲ့နှယောက်နဲ့ကောင်းကောင်းမွန်မွန်ထားတယ်လို့ဘိုးနေဝင်းကိုယ်တိုင်အာမခံပြီးဆက်ကြဆိုင်ကိုတာဝန်ယူရတဲ့ရှားဝင်နဲ့လည်းဆရာကိုမိတ်ဆက်ပေးခဲ့တယ် ပြီးတော့ဆက်ကြဆိုင်စီမေးလိုက်တဲ့ဇာကိုလည်းလက်ခံပြီးမကြခင်ဆက်ကြဆိုင်နဲ့အဆက်အသွယ်လုပ်နိုင်ပါလိမ့်မယ်လို့လည်းအာမခံလိုက်တယ်။ဒါကြောင့်မင်းကြီးစာရေးအကြောင်းကြားလိုက်တာပဲ။ဒါပေမဲ့မကြခင်မှာဗီယက်နမ်ဆီအောင်နေမယ်တွေ့ကြဖို့ပြောလင်းပါတယ်။မင်းနဲ့ခလေးနှစ်ယောက်ကြမှာပါစီ။ဟန်ဟော့မိမိမျက်လုံးတို့ကိုဝင်းရုံကြာမှာရှိတစ်ခေါက်နှစ်ခေါက်သုံးခေါက်မြန်မိုးမှာမျက်ရည်ပူတွေရှမ်းကြလာတဲ့အထိသူမဖန်နေမိသည် ရှိခု1962ခုမတ်လာနှစ်ရက်တည်းကစောင့်မျောနေရပါတော့အတီးပြုတ်ချက်တခုသူမရလိုက်ပြီစစ်အစိုးရလက်ထက်တွင်စက်ကြားဆိုင်ရှိသောဘိုးနေဝင်းကိုရိုင်းဝင်ခံလိုက်ပြီတိုးပေမဲ့စိုင်းကိုဆေးကိုဝန်းနှန်းယောက်ကစောင့်ရှောက်နေရသည်ဆိုထားရာဘာကြောင့်ဒီလိုစောင့်ရှောက်နေရတာလဲသူမနားမလဲစားကိုတန်နမန်ချံပေးလိုက်ရာသူကဖတ်ပြီးဝမ်းသာအေးလဲဆိုသည်မာတီဝီကျွတ်ကျွန်တော်ဝမ်းသာပါတယ်ဂျန်နက်တောင်တော်မဖတ်တော့ဘူးလားတီချမင်္ဂလာရှိတဲ့တရင်ဖြစ်မှာပါ တန်မတ်ထံမ oh un th ှ Rut, huh? sh sh ာစာကိုသူမဖောင်းလိုက်တယ်။တူပေမဲ့ပထမစာလောက်တော်တော်လက်လက်မရှိ။စာပါချောင်းရကသူမအုံနောက်တစ်ခုလုံးကိုခြောက်ချသားတယ်။ကျမဘာမှနားမလည်နိုင်တော့။စာကိုအချားတစ်ယောက်စီကံပေးရင်သူမပြောတယ်။ကြည့်အောင်။ဟာ။ဒါမကောင်းတဲ့လက္ခဏာပဲ။ Professor Housey copy ဒီစာအောင်ပို့လိုက်မလား။တန်တမန်ကမျက်စီပြတ်မျက်နှာပြတ်နေပြောတယ်။ပို့ပေးပါရှင်။ကျမလည်းသူစီစာရေးပြီးရှင်ကတစ်စင်းပို့ပေးပါ တန်တမန်အိမ်မောက်ကောက်ခါငင်က"သူမပြန်ထွက်လာခဲ့ đi ။သူမထွက်ဝမ်းသာရမလားဝမ်းနေရမလား။စားရဆောင်နေရဆောင်ပနိပခာဖြစ်နေ ya ။အတိတ်ပဲကဘာလဲ။တန်တမန်ကြီးရေးပို့လိုက်ပါတော့စပါအเจ้าရကိုသူမဘက်ကမတိကျုံုံပြုလိုက်ခြင်းမသောလဲ။ယခုလိုတရားဝင်အင်တာဗျူးချက်မျိုးကိုညှိနှိုင်းလဲပြင်လုပ်လို့မရ။တဖက်ကကြည်ရင်လဲမိမိကိုကုသနေသောတမားတော်တဦးကိုဘိုးနေဝင်းအနေဖြင့်မလိမ်ညာနိုင်" ဤသို့ရှိစေ။သူမထွန့်ယခုမှစိတ်ခံစားချက်တွေကိုဖတ်ကြည့်၍စိတ်နှင့်ခန္ဓာကြီးကြီးလေးလေးရှိစေဖို့လိုသည်။သူမသာဆုံးဖြတ်ချက်တို့ကိုမှန်ကန်ပေလိမ့်မည်ဖြရာ။ဥတင်လာကိုတရားရည်သားတို့မောင်းခိုင်းလိုက်သည်။ညှော်လင့်ချားသလိုပင်တရားဓမ္မကသူမ၏တောကအပူတို့ကိုပယ်သက်လိုက်ပြီးငြိမ်းချမ်းခြင်းကိုဆောင်ခြင်းပေးရ။မျက်လုံးများဖွင့်လိုက်သည့်နှင့်အာရင် widetilde ဖြစ်ပြန်လည်လန်းဆန်းလာသည်။သူမဩစတြီးယားတို့ပင်ကိုယ်ပြန်ရမည်။ကြည်လင်သောစိတ်ဖြင့် ထူဆုံးဖြတ်ချက်ကိုချလိုက်သည်။ရခင်အတွက်ကြောင့်များ ya တခုခုကိုသူမတိနေပါ၏။ပထမဆုံးသူမလောက်ရမည်အလို့မှာတော့ခင်းမျိုးချက်အိမ်တို့ toByteArray မည်။တော့ခင်းမျိုးချက်ကပြည်သူလေးကြရသောမြမအမျိုးသမီးဆိုင်ရေးဆရာမကြီးတစ်ယောက်ဖြစ်လို။တခင်ပါတီဝင်လည်းဖြစ်သည်။ဘိုးနေဝင်ပိုးဆက်ကြတော့အပောင်းဝင်ရှဲဘော့သုံးကျင်းနှင့်အတူနေချက်ကိုလိုနီနှင့်ဖတ်ဆက်တော်လိုက်ရိုတွင်ပဝင်ခဲ့သူလည်းဖြစ်သည်။ တောက်ခင်ရချင်းအိမ်တွင်ပေါ်လာကို追ဖို့သူစံဒီမြှလင့်ချာယာစိုက်ဆိုင်နေမြိုက်ပင်追လိုက်ရသည်ပေါ်လာကဆက်ဖတ်တိုင်းဝိုင်းနှင့်အင်းဒီကကအဆက်သွေးရှိပြီးယုံကြည်စိတ်ချရသောအမျိုးသမီးငယ်တုပ်ဦးလည်းဖြစ်သည်ကိုတို့တွေနျောက်တဲ့စကားပြောခြင်းနဲ့ပေါ်လာရပါတယ်မကြီးပေါ်လာကလေကားတိအောင်မှအချင်းပြဖက်နှက်ကိုကပြကရစီပြီးခြံဝင်းတွင်ကညောင်ပင်ကြီးအောက်ဥဆောင်တော်သည်ဒီနေ့တရားစခန်းကအပြံမှာဆုံးဖြတ်ချက်တစ်ခုချလိုက်တယ်အမအတို့တာမီရိညမာပြီကအမြန်ဆုံးပြောင်းဖို့ပဲ ပေါ်လာရင်ခြေလမ်းမြက်ရက်သွားပြီးသူ့ဆန်นี่ကိုတချံမောကြည့်လိုက်သည်အခုလိုဆုံးဖြတ်မယ်ဆိုတာကျမမျော်လင့်ထားပါဗါအမ ాయి ကိုကျမဘာကူညီရမလဲခြေစူးတလိုက်တာပေါ်လာရဲ့အမတို့တာမီပြန်မို့ဘာတွေလိုအပ်လဲဆိုတာကိုသိချင်တယ်ဒီကိစ္စကလွယ်ပါတယ်မာကြီးရဲ့ပဲနေရအောင်သွားပြီးစုံစမ်းရမလဲဆိုတာကျမသိပါတယ်ပေါ်လာကတက်ကြောစားဆိုသည်သူမကြီးရသည်မှာစုံစမ်းရမည့်အလုပ်တခုကိုလုံလုံခြုံခြုံလက်ခံလိုက်သည်နှင့်တာတုန်နေသေးတော်သည် ရှိခူကိစ္စတွင်သူမကိုကူညီသည့်လူမှန်လမ်းเจ้าမှန်ကိုရွေးခဲ့ပြီဖြစ်၍အိမ်ပြန်လမ်းတွင်တပ်ပြင်းချမိလိုက်တော်သည်။ရှိခင်ကဤကိစ္စနှင့်ပတ်သက်ပြီးသူမကိုကိုယ်တိုင်စုံစမ်းခဲ့ပါတော့လဲ။ရရရဘာမှမသိပဲသူဆန်ဤအနေဖြင့်စဉ်းစားရချင်သည့်မှာအော်စတြီးယားနိုင်ငံကလူလက်မှကိုင်ဆောင်ထားသူတို့ဖြစ်ပါလျက်သူမကိုပြန်ထွက်ခွင့်မပေးခြင်းဖြစ်သည်။မြန်မာနိုင်ငံသားလျှောက်ဖို့ဆိုင်ကိုမိမိကပူးစားခြင်းခါကဤကိစ္စကိုအလိုတော်ကျမဆုံးဖြတ်ဖို့ဆိုင်ကတတိပေးခဲ့ digo ထွေးရင် ဆိုင်အမျိုးအမြင်ကြည့်မှုကိုသူ့ဆန်နေကြည့်စစ်တင်ရပါအီး try light over ပါမရဲ့အခန်းဆက်ကိုဖြစ်ပါတယ်အခန်းနဲ့စမှာပြန်လဲပြီးတော့ส่งတွေ့ချင်ရအောင်နော်